ကရုဓမ္မတရားက၅ပါးသီလပင်ဖြစ်၏။အဓိပ္ပာယ်မှာအလေးမြတ်ပြုပြီးစောက်ရှောက်ထိန်းသိမ်းထိုက်သောတရားဖြစ်သည်။ရေခါက၅ပါးသီလကိုကရုဓမ္မဟုခေါ်ဆိုလေသည်။ရေခါကကုရုတိုင်းအိန္ဒြပတ္တနဂိုမြို့တော်မှာတနင်္စာယဂောရဗျမင်းကြီးသည်ကရုဓမ္မတရားတော်ကိုစောက်ရှောက်ထိန်းသိမ်းကာမင်းကျင်တရား၁၀ပါးနှင့်အညီတိုင်းပြည်ကိုအုပ်ချုပ်တော်မူလေသည်။ထိုမင်းကြီးနှက်ရွာစံသောတားတော်တနင်္စာယဂောရဗျမင်းသည်လည်းခမဲတော်ကဲ့သို့ပင်နန်းဆန်တော်မူ၏တနင်္စာယဂောရဗျမင်းဤသူမင်းဤမဲတော်ကြီးမင်းဤမိဖုရားကြီးညီတော်အင်ရှင်မင်းသားပရောဟိတ်ပုံနာကြီးညီတိုင်းအမတ်ယထာဒိန်တထေးကြီးပြည်သူအမတ်တကားမူပြည်တသာမဤဆယ်ဦးတို့သည်လည်းဂရုဓမ္မတိလစောက်တည်ကြကုန်၏ထို့ကြောင့်တနင်္စာယဂောရဗျမင်းဤနေပြည်တော်သည်မိုးလေဝသအမှန်သဖြင့်တာယာဝါပြောပြီးဘရင်မင်းမြတ်ဤအလူတော်မင်္ဂလာပွဲတော်ပင်များစီကားလာသည့်အပြင်အင်စနဝနအဆင်ပြူတော်ကြောင့်သဗူဒီပါတကြုံလုံးကြော်စောနေလေသည်။တစ်ချိန်ထဲမှာပင်ထီးပြိုင်နန်းပြိုင်နှင့်အိမ်နီးချင်းတိုင်းပြည်ဖြစ်သောကာလင်္ကာတိုင်းတွင်ကာလင်္ကာမင်းနန်းဆန်တော်မူ၏။ဟဲ့ဘာဇံတွေလဲ?ကာလင်္ကာတိုင်းတွင်ကမိုးခေါင်ရေရှားပြီးငတ်မို့ခေါင်းပါခြင်းကြောင့်ပြည်သူအများဘေးဒုက္ခကြီးဆက်ရောက်ကာငိုကြွေးဟစ်အော်ကြကုန်သည်ကာလင်္ကာမင်းနဲ့တကွမူးမတ်တို့သည်လည်းတုန်လှုပ်ကြကုန်၏မှန်လားပါမိုးခေါင်ရေရှားလို့ပြည်သူတွေငိုကြွေးဟစ်အော်ကုန်ကြပါပြီဖျားဟေးဒီလိုဆိုဘယ်လိုလုပ်ရမလဲရှေးရှေးမင်းများမိုးခေါင်တော်ဥပုပ်တီလာစောက်တီကြเจ้าမှာဗျာဒါဖြင့်ဘာခက်တလဲငါလဲဥပုပ်တီလာစောက်တီမယ်ဟဲ့အပြူတော်တွေငါတီလာစောက်တီမလို့ရေဘူးရေချမ်းကန့်လန့်မှုငါအနာအသင့်ရှိကြစီကာလင်္ကမင်းကတီလာစောက်တီလျက်ရှိ၏သို့သောကာလင်္ကတိုင်းကမိုးခေါင်မင်းခေါင်နေလီတော့တယ်ဟူးငါတီလာစောက်တီပြင်မယ်မိုးမြွာပါလားကုရုတိုင်းမှာတော့မိုးရွာတယ်ဆိုပဲဟာမှန်လားပါကုရုတိုင်းမှာမိုးရွာတာအင်စနဝနဆိုတဲ့ဆင်ဖြူတော်ရှိလို့ဖြစ်ပါမယ်ဖေဟာကဲဒါဖြင့်ကုရုတိုင်းဘရင်ကြီးစီမှာဆင်ဖြူတော်အလူခံစီကာလင်္ကာတိုင်းမှာမူးမတ်များကုရုတိုင်းဘရင်ထံဆင်ဖြူတော်အလူခံရာကြီးကြီးပြူပြူပင်ပြေးလိုက်တဲ့ကွယ်မင်္ဂလာအပေါင်းနှင့်ပြည့်စုံစေ။ကာလင်္ကသို့ဆင်ဖြူတော်ရောက်ရှိလာတဲ့အခါမှာပုံနှားဖြူပုံနှားညိုတို့ဟာမိုးရွာစေရန်မန္တန်ဖြင့်မန်းမုတ်ကြတဲ့ကွယ်။အုံရှရီအုံအုံအင်းအုံအင်းမိုးခေါ်တဲ့အုံအင်းမန္တန်ပါဖေ။သို့တော်မိုးကမရွာ။ဟဲ့ပုံနှားတွေနင်တို့ဆင်ဖြူတော်ကြီးကမိုးမရွာတဲ့အပြင်ပို့ပြီးမိုးခေါင်နေပြီ။သူစဉ်ပညာရှိပုံသားကြီးကဖြောက်ထားလေသည်မှန်လားပါတနင်္စာယဂောရဗျမင်းစီမှာမိုးရွာစေတဲ့ဂရုဓမ္မမန္တန်ရှိတယ်တဲ့ဖေဟာကဲအဲ့ဒါဆိုလေတနင်္စာယဂောရဗျမင်းစီမှာဂရုဓမ္မမန္တန်ကိုရွှေပေလွာမှာအမြန်ကူးယူကြချက်ချင်းပင်ပုံသားကြီးတို့ဟာကုရုတိုင်းတနင်္စာယဂောရဗျမင်းထံအမြန်လာခဲ့ကြလေတဲ့ကွယ်ကာလင်္ကာမင်းကအရှင်မင်းကြီးထံမှဂရုဓမ္မမန္တန်အလိုရှိကြောင်းမှာ။အိုးပုံနာကြီးဂရုဓမ္မကမန္တန်မဟုတ်တိလာတရားသာဖြစ်၏။သင်တို့ကူးယူနိုင်ပါတယ်။ဤဂရုဓမ္မတိလာကိုငါသည်အမှန်မင်းဆောင်ထင်းပါ၏။သို့သောတခါကငါသည်နက်ခတ်ပွဲတစ်ပင်မှာလေးကစားခဲ့သည်။ငါလေးကစားရင်ငါပြစ်လွတ်လိုက်တော်များသည်မတော်တဆရေကန်ထဲသို့ကျသွားသည်။ငါဤများသည်ရေကန်ထဲရှိငါများကိုထိသွားလေသလားဟုငါတန်တရာဖြစ်နေမိသည်။ငါဤဂရုဓမ္မတီလာကိုကူးယူကြပေမဲ့ငါဤမေတော်ကြီးဤတီလာကပိုစင်ကြဲလေတယ်။ဒါကြောင့်ငါဤမေတော်ကြီးစီလဲသွားကြပါဦး။အံဩစရာပဲ။ပုံနာကြီးတို့သည်မေတော်ကြီးထံလာကြပြန်တော့အေး
ငါကရုဓမသီလဟာဆင်ကျဲတယ်ဆိုပေမဲ့တန်တရားဖြစ်နေတယ်ကွယ်တခါကသားတော်ဘုရင်မင်းဟာငါ့ကိုတသိန်းနံဆန်တကူနှစ်တခုနဲ့တထောင်နံရွှေဘန်းခိုင်တခုလာပြီးပေးတယ်ငါဟာသီလစောက်တယ်လို့နှသာလင်းခြင်းပန်းပန်ခြင်းမပြုလို့ဒါကြောင့်ရွှေမတော်နှစ်ယောက်ရှိလို့တဦးကိုဆန်တကူနှစ်နဲ့တဦးကိုရွှေဘန်းခိုင်ပေးလိုက်တယ်သားတော်ကြီးရဲ့မိဖုရားကြီးကိုဆန်တကူနှစ်သားတော်ငယ်ရဲ့မိဖုရားကိုတော့ရွှေပန်းခိုင်ငါရဲ့ပေးကမ်းမှုဟာဗန်းလိုက်မှုရှိမရှိတန်တရားဖြစ်နေတယ်ငါကရုဓမသီလကိုတင်းလို့ကူးယူပေးမယ်မင်းမိဖုရားကြီးရဲ့သီလကပိုပြီးစင်ကြယ်လိမ့်မယ်သူ့စီလည်းသွားကြပါအောင်အံဩစရာပါလားပုံသားကြီးတို့ဒီမင်းမိဖုရားကြီးစီလာကြပြန်ดิငါလဲငါရဲ့ကရုဓမသီလကိုတန်တရားဖြစ်မိတယ်တခါကမောင်တော်မင်းမြတ်နဲ့ညီတော်အင်ရှင်မင်းသားတို့ဟာဆင်စီပြီးတိုင်းကန်းလှည့်လည်တော်မူကြတယ်အဲ့ဒီခါမှာငါကဒေတာပရင်းကရှူစားလိုက်တဲ့အခါရုတ်တရက်မတ်တော်အင်ရှင်မင်းကိုစိတ်နဲ့ပြင်းမမိလေတယ်ငါမတ်တော်ဟာလှပနှုတ်ပြူတာပဲဒီနေ့သူဘုရင်ဖြစ်ရင်ငါ့ကိုမိဖုရားမြောက်မယ်ဆိုရင်အဲ့ဒီလိုစိတ်နဲ့ပြင်းမမိလို့ငါရဲ့ကုဓမသီလကိုတန်တရားဖြစ်နေမိတယ်။ဒါကြောင့်ငါမတ်တော်အင်ရှင်မင်းသားရဲ့သီလကပိုပြီးစင်ကြယ်လိမ့်မယ်။သူ့စီလည်းသွားကြအောင်။အံဩစရာပဲ။ပုံသားကြီးတို့သည်အင်ရှင်မင်းသားစီရောက်လာကြပြန်သည်။ငါလည်းငါရဲ့ကုဓမသီလကိုတန်တရားဖြစ်မိတယ်။ငါဟာညဘက်ညီလာခံကိုယထာနဲ့တက်တဲ့အခါတိုင်းငါအထိတ်မဲ့တစ်ခုကိုအမြဲလှုပ်ထားတယ်။ညီလာခံပြီးလို့နန်းတော်ထဲမှာပဲအိပ်မယ်ဆိုရင်ကျိုးနဲ့နေနံကိုရထက်ဥမာအမဲချိတ်ထားခဲ့တယ်။အဲ့ဒါကိုကြည့်ပြီးငါအစီပါးတွေဟာပြန်သွားကြတယ်။တကယ်လို့ငါဟာနန်းတော်မှာမအိပ်ဘဲပြန်မယ်ဆိုရင်ကျိုးနဲ့နေနံကိုရထားရဲ့အတွင်းမှာထည့်ထားခဲ့တယ်။အဲ့ဒီအထိတ်မှတ်ကိုကြည့်ပြီးငါအစီပါးတွေဟာငါမပြန်မချင်းငါကိုစောင့်နေကြရတယ်။ဒါဟာသူတို့ရဲ့တာဝန်ပဲ။အဲ့ဒီအထိတ်မှတ်ဟာအရေးကြီးဆုံးပဲ။တညမှာငါဟာညညီလာခံပြီးပြီးချင်းပြန်လိုတာနဲ့ကျိုးနဲ့နေနံကိုယထာအတွင်းမှာထားခဲ့တယ်။ဒါနဲ့ညီလာခံမပြီးခင်မှာမိုးအကြီးကျယ်ရွာချတာကြောင့်ငောင်တော်ဘုရင်မင်းကငါ့ကိုနန်းတွင်းမှာပဲအိပ်ဖို့အမိန့်ရှိတယ်။ညီတော်နန်းတွင်းမှာပဲအိပ်လို့ငါလည်းနန်းတွင်းမှာပဲအိပ်ရလို့ငါ့အစီပါတွေဟာငါ့ကိုတညလုံးစောင့်စားနေကြရတယ်။လူတွေအတွက်ခိုးလုံစရာရှိပေမဲ့ယထာဆွဲတဲ့မြင်းလိမ်မာမှာတော့မိုးရေထဲမှာတညာလုံးဒုက္ခခံနေရရှာတယ်။ဒါကြောင့်ငါရဲ့ဂရုဓမသီလကိုအတင်လိုကူးယူကြပေမဲ့ပရောဟိတ်ကြီးရဲ့ဂရုဓမသီလကပိုပြီးစင်ကြယ်တယ်။သူ့စီလည်းသွားကြအောင်။အံဩစရာပဲ။ပုံသားကြီးတို့ဟာပရောဟိတ်ကြီးစီရောက်လာတဲ့အခါမှာငါလည်းငါရဲ့ဂရုဓမသီလကိုတန်တရားဖြစ်နေမိတယ်။တခါကငါလမ်းမှာယထာကြီးတစည်းကိုတွေ့တော့ဒီယထာကြီးဟာငါယထာကြီးဖြစ်ရင်သိကောင်းမှာပဲငါဟာယထာကြီးကိုကြည့်ပြီးလောဘဖြစ်မိတယ်နန်းတွင်းကိုရောက်တော့ဒီယထာကြီးဟာငါအရှင်ဘုရင်ကြီးကိုတခြားတိုင်းတစ်ပါးကဆက်သားတဲ့ယထာကြီးဖြစ်ကြောင်းသိလိုက်ရတယ်ငါလည်းဘုရင်ကြီးစီအခါသားဝင်တော့ဘုရင်ကြီးကငါ့ကိုဒီယထာကြီးပေးတော့တာပဲပရောဟိတ်ကြီးတင်တဲ့ကြီးပြီဒီယထာကြီးကိုစီးလော။အိုမင်းကြီးဒီယထာကြီးကိုမယူပြရစေနဲ့ကျွန်ုပ်ဒီလမ်းတွင်ယထာကြီးကိုမြင်စဉ်ကလောဘဖြစ်မိခဲ့၏။မင်းကြီးပေး၍ယူပင်ယူရတော်လဲပထမဦးစွာကပင်သူများမပေးသောပစ္စည်းကိုငါသည်လောဘတက်ခဲ့လို့ငါဤဂရုဓမသီလကိုတန်တရားဖြစ်နေမိတယ်။ဂရုဓမသီလပို့ပြီးစင်ကြဲတဲ့ညီတိုင်းအမတ်စီလဲတွားအောင်။အံဩစရာပဲ။ပုံသားကြီးတို့သည်မြေတိုင်းအမတ်ထံသွားကြပြန်သည်တခါကငါဟာတကြွယ်တူရဲ့လေမျိုးကိုကျိုးနဲ့တိုင်းပေးရတယ်တကြွယ်လဲမနစ်နာစေရဘရင်ရဲ့နိုင်ငံပိုင်မြေလဲမထိခိုက်စေရအောင်အချင်းချက်ဖြစ်နေတဲ့မြေနေရာကိုတိုင်းရတယ်မြေတိုင်းပြီးတော့တွင်းတူးဖို့တောင်မလိုတော့ပဲတွင်းတစ်ခုအသင့်ဖြစ်နေတာကိုတွေ့လိုက်ရတယ်ဒီနေရာဟာအမှန်ကန်ဆုံးနေရာဖြစ်လို့ငါဟာတွင်းထဲကိုလှန်ဆဲလိုက်တဲ့အခါဟာအူအူ
ီတွင်းဟာပစုံလုံးတွင်းမယ်တွင်းထဲကပစုံလုံးတည်သွားလေရောသလားဒါကြောင့်ငါဟာငါရဲ့ဂရုဓမ္မသီလကိုတန်တရားဖြစ်မိတယ်ကဲယထာရင်းကပူပြီးသီလဆင်ကျေတယ်သူ့စီသွားကြအောင်ယထာရင်းစီရောက်ကြပြန်တော့ငါလဲငါဂရုဓမ္မသီလကိုတန်တရားဖြစ်နေတယ်ငါမှာအလုံးလိမ္မာလှတဲ့ယထာဆွဲတိမ်တော်မြင်းတွေရှိတယ်တခါကဘရင်မင်းမြတ်ဟာတနေ့လုံးဥယျာဉ်တော်မှာတောကစားပြီးပြန်ဖို့ယထာပေါ်တက်ပြီးတာနဲ့မူးမောင်ကြီးကြလာပြီးမူးရွံအံဆဲဆဲမှုဆိုးကျင်စရာဖြစ်နေတယ်ဒါကြောင့်ငါဟာမိုးလွတ်အောင်တိမ်တော်မြင်းတွေကိုနှင်တန်နဲ့တိုးလိုက်တာနဲ့တခါတည်းဒုံးဆိုင်လိုက်တာယထာဟာလေဟုန်စီးပြီးပါသွားလို့ခနာကလေးနဲ့ဘရင်မင်းမြတ်ဟာမိုးလွတ်ပြီးနန်းတော်ကိုပြန်ရောက်ခဲ့တယ်အဲ့ဒီနေ့ကစားပြီးတိမ်တော်မြင်းလိမ္မာတွေဟာဥယျာဉ်တော်သွားတဲ့လမ်းမှာအသွားရောအပြန်ရောနှင်တန်နဲ့မတွေ့ရပဲဒုံဆိုင်တော့တာပဲမြင်းတွေဟာဒီနေရာကိုရောက်တိုင်းအန္တရာယ်ရှိတယ်လို့စွဲမှန်နေကြလို့ပြင်ပန်းကြရှာတယ်ဒါဟာငါပြောကားကြောင့်ပဲတတော်ဝါတွေကိုညှဉ်းပန်းမှုကြောင့်ငါကရုသမတီလာဟာမစင်ကြယ်ဘူးတထေးကြီးရဲ့တီလာကတော့ပိုပြီးစင်ကြယ်တယ်သူ့စီလည်းသွားကြပါဦးတထေးကြီးထံရောက်လာကြပြန်သည်တခါကငါဟာလေတော့ကအိမ်အပြန်ငါပိုင်တဲ့လေတွေကကောက်နံတစ်စုပ်ကိုဖြတ်ယူပြီးခေါင်းမှာပန်းပန်တယ်လို့ပန်ဆင်လာခဲ့တယ်။နောက်မှဟဲငါဘရင်ကိုအခွင့်အရေးမပေးရသေးပဲကောက်နံကိုခူးယူခဲ့မိပြီလို့သတိရပြီးငါတီလာကိုငါတန်တရားဖြစ်မိတယ်။ဒါကြောင့်တီလာပူပြီးစင်ကြယ်တဲ့ပြည်စိုးအမတ်စီလည်းသွားကြပါအောင်ပြည်စိုးအမတ်စီလာကြပြန်သည်။ငါဟာတခါကဘရင်ဗန္နာတော်အတွက်စပားရည်တွက်ရတယ်။ရည်တွက်ရမှာစပားစီကိုပဲဂရုအဖြစ်အသုံးပြုတယ်။စပားကြီးတွက်နေတော့မိုးရွာလာလို့ဂရုချိုးတဲ့စပားစီတွေကိုစပားပုံနဲ့ပြစ်ထည့်လိုက်ပြီးကြည်တဲ့မိုးဝင်ခိုးတယ်။ငါဟာဂရုချိုးတဲ့စပားစီတွေကိုဗကင်းဗန္နာတော်စပားပုံနဲ့ကိုပဲထဲမိသလား။ဆင်းရဲသားစပားပုံနဲ့ကိုပဲထဲမိလေသလား။ငါမွေးခွဲတတ်တော့ဘူး။ငါရဲ့ပြုမှုချက်ကြောင့်ငါရဲ့တီလာဟာဆင်ကျယ်ရလာလို့ငါတန်တရားဖြစ်နေမိတယ်။ဒါကြောင့်တီလာပူပြီးဆင်ကျယ်တဲ့တကားမှုစီကိုလည်းတွားကြပါတခါကငါဟာတကားမှုဖြစ်လို့မူးချုပ်ချိန်မှာမျိုးတကားပိတ်မယ်တကားပိတ်တော့မယ်လို့သုံးချိန်တိုင်းတိုင်းသတိပေးကြွေးကြော်လိုက်တယ်။စင်ရဲသားယောက်ျားနဲ့မဲမဲပြူဟာတုတ်တီးတုတ်ပြာရင်မောစွာနဲ့ရောက်လာကြလို့ငါကစီးပြီးတော့မှန်လိုက်တယ်။ဟေးမင်းတို့တနေ့လုံးပဲမှာအချစ်နဲ့လန်ထနေကြလို့အခုမှပြန်လာရတာလေ။အိုးကျွန်တော်တို့ကမောင်နှမပါဗျာ။စပားစိတ်ကြမပြီးလို့ပါငါဟာသူတို့မောင်နှမကိုလင်မယားအဖြစ်ဆွဆွဲမိလို့ငါတီလာကိုငါတန်တရားဖြစ်နေမိတယ်။အဲဒါကြောင့်တီလာပူပြီးစင်ကြယ်တဲ့ပြည်ထသာမစီကိုလည်းသွားပြအောင်သွားကြပါ။ပုံနာကြီးတို့သည်ပြည်ထသာမထံလာကြပြန်သည်။တခါကလူလင်ပြူတူဟာကျမနဲ့ပြောပါဖို့ငွေတစ်ထောင်ပေးပြီးငါပြန်ခဲ့မယ်စောင့်နေနော်။သူ့ထွက်သွားတယ်ရှင်။လူလင်ပြူဟာအဲ့ဒီချိန်ကလေးကပြန်ပေါ်မလာတော့ပဲကျမမသူ့ငွေတထောင်ကိုပိုက်ပြီးတခြားသူကိုလက်မခံပဲသူ့ကိုယ်သာသုံးနှစ်တိုင်တိုင်စောင့်စားနေခဲ့တယ်။ကြာလာတော့ကျမရဲ့စီးပွားရေးမပြေလည်လို့တရားသူကြီးထံပါဖွင့်ဟပြီးအဆုံးအဖြတ်ခိုင်းရပါတယ်။ဒီတော့အမပါပြင်ငယ်မရဲ့သုံးနှစ်ကြီးများတောင်စောင့်လို့မလာတာသူ့ငွေအဆုံးပေါ်မင်းစီးပွားမင်းဆက်ရှာပေါ့တရားသူကြီးကအဆုံးအဖြတ်ပေးလိုက်တယ်တရားရုံးတော်ကဆင်းတာနဲ့ယောက်ျားတစ်ယောက်ဟာကျမကိုပျော်ပါဖို့ငွေတစ်ထောင်လာပေးတယ်အဲ့ဒီအချိန်မှာရခင်ကသုံးနှစ်တန်တိုင်ပျောက်နေတဲ့လူလင်မျိုးဟာဝါးကနေပေါ်လာပြီးကျမကိုပျော်ပါဖို့ခေါ်တော့တာပဲဟေ့ရက်လိုက်ငါလာပြီယောက်ျားနှစ်ယောက်ငင်းပွားတဲ့ကြားကျမဟာကြားများရတော့တယ်ဟေ့မင်းဘာလာနှောက်ရတာလဲဒီမှာမိတ်ဆွေဒီမိမကိုခမရအရင်ကျုပ်ကငွေပေးထားတာနောက်ဆုံးမှာလူလင်ပြူကပဲအဆုံးဖြတ်ပေးလိုက်ပြီးတကယ်တော့ငါဟာမင်းရဲ့တီလာကိုစမ်းတာပါလူလင်ပြူဟာထူးဆန်းစွာနှက်အတွင်ပြောင်းပြီးပျောက်ကွယ်သွားတယ်ဒါကြောင့်ကျမရဲ့တီလာဟာ
တန်တရားဖြစ်เสียပဲကဲလေကျမရဲ့ကရုဓမသီလကိုကူးကျင်လဲကူးကြပါအေးနောက်ဆုံးမင်းစီကကရုဓမသီလကိုကူးပြီးရင်ငါတို့ကာလင်္ကာတိုင်းကိုပြန်ကြမယ်ပုံသားကြီးတို့ဟာကာလင်္ကာတိုင်းကိုပြန်ရောက်တဲ့အခါမှာကာလင်္ကာဘုရင်အားအကြောင်းစုံပြန်လဲလျှောက်ထားကကရုဓမသီလရွှေပြည်လွာကိုဆက်သကြလေတယ်ခုတိုင်းကပုဂ္ဂိုလ်တွေကတော့သီလဆောက်တရားမှာအံ့ဖွယ်တရေထူးကဲလာကြောင်းပါအေးငါတို့လည်းသူတို့လိုသီလဆောက်တည်ကြစို့ကာလင်္ကာတိုင်းဘုရင်ကြီးနေတကွာတပြည်လုံးကရုဓမသီဟူသောငါးပါးသီလကိုအမြဲဆောက်တည်ကြသောကြောင့်နိုင်ငံတော်တဝန်းလုံးရွှေမိုးမွေမှုရွာသွန်းလေတည်း